把张街的面一外的外面还没提老家几个住着家的大人还没提一老家几年你也没过两三千的币到底没呀 fucking me yeah all of me all of you yeah没妈没呀那么幸福我的苦涩带着苦 eyes on me eyes on you 别让我这辈子来的早年把将来将多多没出悲每天生命多来太独悲没让我转带着苦悲悲那么路会变心多难把马起你的路悲你们变难的努力你把起把悲变啦啦你你打素颜共比比送多要个吧你要个吧把当面的面以外的外面还没提提老家鸡啊住着天了大饼还没提老家鸡也你也没共同三千的币呀都得你呀 fucking me 特别那个路亏别死多难把那钱你的路被你妈妈偏爱打努力你把吃把杯趁啦啦你你当素颜共比比送多你要个吧你要个吧见人家演员搞你这里你你们不理你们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 อาคุณไม่ดีแล้วมั้งพี่เมียไม่กูจะพูดอะไรกับคุณอยู่อย่างนั้นว่าแต่ว่าข้าเราเชื่อว่าซีวิลไม่ค่อยไรเลยมีดีอะไรแบบไหนเลยคนเราเนี่ยดูแบบซีวิลว่าแต่ไม่ได้เปลี่ยนเลยนะพี่เอาพี่เอามาเลยสิไม่รู้เรียบเหรอที่รู้ไว้เลยที่รู้ซ้อเลยไม่น่าเลยตัวตายอะไรเนาะไอ้ซ่าๆเวรนัวสิที่น้ามาแป้งเนี่ยเราไม่ทราบเลยแป้งเนี่ยเลยปีวันที่ยาจัดพี่ว่าที่น้าตัวลาเลยคงเลยเลยไม่ที่เล่าเรื่องนี้มาหรอกอะไรเต็งเล่าเวรมาเลยไอ้นี่เจ้ากันเลยยากอ่ะมันดีไหมอ่ะป่วยซะอีจ๋าเนี่ยอ่ะไอ้เสือป่วยซะครับกูบ้าใส่โลไม่แม้ป่วยซะซุป่วยซะซุป่วยซะครับพี่อ่ะโหเอ้ยไปมั้ยนักสิมั้ยไม่ป่ะหารู้มั้ยอ่ะอาดีบอกนี่ล่ะไปเสียชื่อนักสิมั้ยไปเลย
ကိုထိမှတ်လာဆိုထိမှန်ပြီပုံမျိုးတက်လာတော့ဘာဖြစ်လဲအရင်ကလည်းဒီလိုပဲဟောတက်ပါစေဘောပြောတော့လဲဆွစင်တူဝဲလို့လေဟဲဒီလိုကြောက်လဲလိုက်တာပဲဘေဘီရဲ့ချစ်စရာကောင်းလိုက်တာထောက်လိုက်တဲ့မိုးမန့်ပြီးရင်နင်တို့မြေခွေးလေးကဖောက်အောင်မယ်သူများတွေတာယာပြီဆိုရင်အမလလဖောက်နော်ရမဖြစ်ရှင်ရှူရှူအဒီမင်းရဲ့သူ့မပန်းလားမပန်းခင်လေအဖြစ်မှန်သိအောင်ပြအောင်လေရော့ရော့ဒီမှာကြည့်ကျမတို့ဆိုင်မှာကိုရှိန်စစ်မှန်ကိုယ်တိုင်လာရေးဝယ်သွားတဲ့ပုံကြီးအားလုံးမင်္ဂလာပါကျွန်တော်ကတော့ဖွင့်လုပ်ငန်းစုရဲ့စီးရီးကိုဆက်ကွန်စားပါဒီဘက်ဘေးကအမျိုးသမီးကတော့တင်စားပါသူကကျွန်တော်ရဲ့အမတဝန်းဝဲပေါ့ပြီးတော့သူကဒီကုမ္ပဏီမှာဒုတိယရှယ်ယာအများဆုံးပိုင်ဆိုင်ရတယ်ပါကုမ္ပဏီရဲ့ Deputy Director အနေနဲ့လည်းတာဝန်လာပါပေါ့ဘင်းသားကိုဆက်လုပ်ဖြစ်ဦးလားသိချင်ပါလေရှင်အဲ့ဒါတော့ကျွန်တော်စဉ်းစားနေအောင်ဗျပြီးတော့အကယ်လို့အနုပညာဆက်မလုပ်ဖြစ်ဘူးဆိုရင်တော့မှကျွန်တော်အနုပညာဝန်သာပါအတွက်ကြောင့်မလို့တယ်လေအေဂျင်စီဒါမှမဟုတ်ရင် production တခုခုတော့ထားမှုရှိပါတယ်။တတိလိုစုံပြချက်ချလိုက်တာကကိုယ်ပိုင်စုံပြချက်နဲ့ပါဒါမှမဟုတ်ဈာပြရောက်တော့ရပါရှင်။ကျွန်တော်ကဘာပဲလုပ်လို့ကိုယ်ပိုင်စုံပြချက်နဲ့ပဲလုပ်တာပါ။ပြီးတော့ဒီနေ့ကကျွန်တော်ကုမ္ပဏီကိစ္စနဲ့တွေ့ရမှာလို့လောက်ပါပဲ။အားလုံးပဲကျေးဇူးပါ။Wasn't too hard. Okay. Hey. How did you do? Hello, I'm Mingla. Just now, I called you guys to see you. So come inside. This bed is new to me. Oh, stay inside. You are just now a mad one, right? Why are you doing this? Because you are sharing your personal life, right? Because you are deputy president.みんなをサロンピオンが出てまいりしん。ああ、ちょっと辛なんだよ。みよ、あけろ、あのピンナ3分ぶんそうなま。ちょのあのピンナはなばあとじゃもろ。テレエージェンシーだもほえ、プロダクションとこもたもしば。あれろ、送別ちゃいたら、こばい送別ちゃねば、だまも、ちゃてよ、ちゃうやまし。ちょのあばめろのこばい送別ちゃねべんだか。みよ、ちにや、ちょのコンに経済で追やもろ。なばべ。あろまちえとば。Thank you.
အားလုံးပဲမင်္ဂလာပါကျွန်တော်ကခွန်းလုပ်ငန်းစုရဲ့ CEO ဆက်ခွန်စားပါဒီဘက်ဘေးကအမျိုးသမီးကတော့တင်စားပါသူကကျွန်တော်ရဲ့အမတဝန်းဝဲပေါ့ပြီးတော့သူကဒီကုမ္ပဏီမှာဒုတိယရှယ်ယာအများဆုံးပိုင်ဆိုင်ထားတဲ့လူပါကုမ္ပဏီရဲ့ Deputy Director အနေနဲ့လည်းတောင်းယူရတာပေါ့မင်းတော့ဆက်လုပ်ပြုံးလာတည်ချင်ပါတယ်ရှင်အဲ့ဒါကတော့ကျွန်တော်စဉ်းစားနေအောင်ဗျာပြီးတော့အကယ်လို့အနုပညာဆက်မလုပ်ဖြစ်ဘူးဆိုရင်တော့မကျွန်တော်အနုပညာဝန်သားပါအတွက်ကြောင့်မလို့တဲလဲအေဂျင်စီဒါမှမဟုတ်ရင် production တခုခုတော့ထားမှုရှိပါတယ်။အဲ့ဒီလိုအဆုံးဖြတ်ချက်ချလိုက်တာလားကိုပိုင်ဆုံးဖြတ်ချက်နဲ့လားဒါမှမဟုတ်တခြားတရားရောက်ကြောက်ပြန်လားရှင်။ကျွန်တော်ကဘာပဲလုပ်လို့ကိုပိုင်ဆုံးဖြတ်ချက်နဲ့ပဲလုပ်တာပါ။ပြီးတော့ဒီနေ့ကကျွန်တော် company ကိစ္စနဲ့တွေ့ရမှလို့လောက်ပါပဲ။အားလုံးပဲကျေးဇူးပါ။အားလုံးပဲမင်္ဂလာပါ။ကျွန်တော်ကခွန်းလုပ်ငန်းစုရဲ့ CEO ဆက်ခွန်စားပါ။ဒီဘက်ဘေးကအမျိုးသမီးရောတင်စားပါ။ကျွန်တော်ရဲ့အမတော်ဝင်ပဲပေါ့ပြီးတော့သူကဒီကုမ္ပဏီမှာဒုတိယရှယ်ယာအများဆုံးပိုင်ဆိုင်ထားတဲ့လူပါကုမ္ပဏီရဲ့ Deputy Director အနေနဲ့လည်းတောင်းယူထားတာပေါ့အဲ့ဒါကတော့ကျွန်တော်စဉ်းစားနေအောင်ဗျပြီးတော့အကယ်လို့အနုပညာဆက်မလုပ်ဖြစ်ဘူးဆိုရင်တော့မှကျွန်တော်ကအနုပညာဝန်သားပါအတွက်ကြောင့်မလို့တဲ့တဲ့ Agency တောင်းဖို့ Production ကိုထားမှရှိပါတယ်အဲ့ဒီလိုအဆုံးဖြတ်ချက်ချလိုက်တာကကိုပိုင်ဆုံးဖြတ်ချက်နဲ့လားဒါမှမဟုတ်တခြားတရားရောက်ကြောက်ပြန်လားရှင်ကျွန်တော်ကဘာပဲလုပ်လို့ကိုပိုင်ဆုံးဖြတ်ချက်နဲ့ပဲလုပ်တာပြီးတော့ဒီနေ့ကကျွန်တော်ကုမ္ပဏီကိစ္စနဲ့တွေ့ရမှာလို့လောက်ပါပဲအားလုံးပဲကျေးဇူးပါကျွန်တော်ကခွန်းလုပ်ငန်းစုရဲ့ CEO ဆက်ခွန်စားပါဒီဘက်ဘေးကအမျိုးသမီးရောတင်စားပါသူကကျွန်တော်ရဲ့အမတဝန်းဝဲပေါ့ပြီးတော့သူကဒီကုမ္ပဏီမှာဒုတိယရှယ်ယာအများဆုံးပိုင်ဆိုင်ထားတဲ့လူကုမ္ပဏီရဲ့ Deputy Director အနေနဲ့လည်းတောင်းယူထားတာပေါ့မင်းတော့ဆက်လုပ်ပြုံးလာတည်ချင်ပါတယ်ရှင်အဲ့ဒါကတော့ကျွန်တော်စဉ်းစားနေအောင်ဗျပြီးတော့အကယ်လို့အနုပညာဆက်မလုပ်ဖြစ်ဘူးဆိုရင်တော့မှကျွန်တော်အနုပညာဝန်သားပါအတွက်ကြောင့်မလို့တဲလန့် Agency ဒါမှမဟုတ်ရင် Production တခုခုတော့ထားမှုရှိပါတယ်ကိုစကုံးစာဟုတ်ကဲ့ပြောပါဟိုလေဝင်းကြီးကိုစကုံးစာနဲ့တွေ့ကျင်လို့ပါအချိန်များပေးလို့ရမလားအချိန်နဲ့နေရာပူလာလိုက်လေကျွန်တော်ကကားမောင်းနေလို့ဖုန်းထားရတော့ကူလောနည်းနည်းပဲစားမယ်ဆိုလို့ရှိုးကနဲ့စနက်ချိုဝယ်လိုက်လေးပဲမင်းဟာလေဘာဒီလော့ဖက်စ်မှုစားတယ်ဘာလဲချာဘာတော့မဟုတ်ပါဘူးငါမင်းရေးခဲ့တဲ့တာကစားတော့တပတ်စာဖြည့်တာလေပြီးတော့အမေမှာတပတ်လောက်နေမှာဘာလို့လဲဟောမင်းကလုံချင်းပြုံးလို့ဘောစီးကိုရဲ့အာမကုတ်နေမှာငါ့ကိုလောက်ခံမယ်ရှက်မရှိဘူးပြောရရင်ပြောရမှာပဲလေဒါကို့ဘွားရှိရင်လည်းရှိသေးတော့ပါမယ်လေဘယ်ဆုံးလို့
ဒီအင်းကြီးသွားရမယ်မင်းပဲ။တပတ်လုံးဒါပဲဝင်မလား။နေငါမခံနိုင်သွားမယ်။ใส่เลยอ่ะจริงดิหางามาเมเปใส่ไว้เลยไม่ติดอ่ะฮะเอาละอายีงาเนี่ยไม่ต่อน้ําเหี้ยเสียอ่ะงาเปลี่ยนตั้วไล่ไล่อ่ะไม่ตั้วเนี่ยแท้มาดูเลยสิคุณน่ะงาก็ชื่อนี่จ้ะมิ้นน่ะงามาไม่รู้บาเก็ตเลยงารู้บอสใจกว่าดิบ่หมอบล่ะไฟสาเปลี่ยนอ่ะอ้าสิโมเมนต์โทรไปแล้วเอ้ยไปๆตั้วมั้ยตั้วทีมนี่เนี่ยที่มาไดรไดฟงขอนะแม่น้ารู้เลยชูเดน่าอ่ะจาพี่สรเอาปีนี่ลาอยู่บ่แกเนี่ยไอ้ดิชูฤเลยแม่มิวสิปูทาไปพี่เนาะแต่จะเราจิไล่จ้าหรอเฮาก็จะจิหาไล่มาอ่ะสวยแม่เนาะ I got ready slay เส้นทางกับ5825421 action กะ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 เชี่ยก้าวเนี่ยดิคุณมาบาลุจองเนี่ยแหละ sorry ว่ะตัวสแลนเนี่ยมันไม่ปาได้ห่าวงั้นเลยเดี๋ยวเราจะยุติเลยสมมุติจองว่ะเอาตัวเข้าเปลี่ยนลงเลยมั้ยเนาะ ready เนาะโอเค5 4 3 2 1 action วันนี้เปลี่ยนมั้ยล่ะกูแลชื่อเนี่ยเว้ยพี่รอดาโครเนี่ยไอ้เองเลยโหดเนาะดาเจอเราไอ้เองอ่ะ
ကတ်ရပြီအဲ့လိုလုပ်ပါအဲ့လိုလုပ်ပါကောင်းတယ်ကောင်းတယ်好好他那家接着点呢然后他太怂了好给你的了送下来了对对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 I miss you, learning me.
တနေ့မှငါတို့နှိမ့်အမြဲမျောလေးနေ I miss you ဟန်ဆောင်ထားလေကိုမြို့နွေရဲ့တနေ့ရကျွန်တော်သူမြင်တွေ့နိုင်မှာပါအဆုံးစားမဲ့ချင်များရင်ရင်လေးနေကိုမြင်ကြောင်နေလင်ယူဆိုရင်အိုင်တောင်းဆိုတာလုပ်ပြီးမှာလားလုပ်ပြီးမှာပေါ့ Parallel Universe လို့မျိုးမှာ BN Novel နဲ့အသစ်တစ်ခုစာချုပ်ထုတ်ထားတယ်အဲ့ project ကကြီးရောအိုင်တို့ကုမ္ပဏီကပေါင်းပြီးရောရိုက်ရောင်းပါပြောရမှာနည်းနည်းများတော့မုန်းရင်ပါလားเนาะမောင်လေးခုလိုနိုင်ငံတကာနဲ့ပထမဦးဆုံးအကြိမ်အလုပ်တွက်လုပ်တဲ့အချိန်မှာအခုအနေနဲ့ဘာများကြိုတင်ပြင်ဆင်ခဲ့ရလဲခင်ဗျ။ဟုတ်ကဲ့။ပြင်ဆင်ရတာတော့အများကြီးပေါ့။အဲဒီမှာမှအဓိကတော့ဘာသာစကားပေါ့။တရုတ်ဘာသာစကားခက်တော့ကျွန်တော်တော်တော်တင်ယူလိုက်ရတယ်။ပြီးတော့ဒီအခုဒီမှာလည်းfighting ခန်းတွေအများကြီးပါတယ်လေ။အဲ့တော့ပေါင်းစင်တွေပါတင်လိုက်ရသေးရဲ့။အာ။ပေါင်းစင်တင်တဲ့အခါမှာစကွန်ဆာနဲ့အတူတူလေ့ကျင့်တယ်လို့ကျွန်တော်တို့ကြားရပါတယ်။အဲ့ဒီပုံမှာဘာများပြောချင်ပါသလဲခင်ဗျ။ဟုတ်ပါ။အာသူကပေါင်းစင်မှာကျွန်တော်ထပ်ဆရာကြတယ်လေ။အဲ့တော့သူထိုးနေကြလက်ဝဲယုံပါပဲကျွန်တော်အတူတူလေ့ကျင့်ဖြစ်တယ်ဘယ်တော့ပါပဲဟုတ်ကဲ့ကျေးဇူးပါခင်ဗျဟုတ်ကျေးဇူးပါ All on me All of you yeah Remember me Now she go What could try That to cool Eyes on me Eyes on you Tell her not to be the letters on me yeah 我想再找多多面出悲 yeah 每天想你多了太多悲 yeah ကိုပဲအမေလေးဦးရံမမအင်းရှာနေတဲ့အချိန်တုန်းကမင်းကလည်းအိမ်မှာခေါ်ထားမိတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်ပေါ့။မလိုပါဘူးရဲ့။ကျွန်တော်လည်းတယောက်တည်းအင်ဂျီနဲ့နေမယ်စား။ဦးလေးနဲ့ဆိုတော့တက်တိုက်ဝန်းဖြစ်တာပေါ့။ဟာဆရာခွန်လေးရဲ့အကွက်တွေပေါ့ဆရာခွန်လေးရဲ့။မင်္ဂလာပါ။ကျွန်တော်တို့ညချောင်းတော်ဒုတိယကြိမ်ပြောင်းနေတာဖြစ်ပါတယ်။ဒီတခါတော့ကျွန်တော်တို့တလဲမဖြစ်တော့ဘူးနော်။你把球来。这是点了吗？这边嘞呀，我吃下咱就掉，烤鸭边没，特别吃边没就掉，变逼个。嗯
ji ga do twa tya la da bi nga ma ji loka ji ye ni ya ma kon lon san chin ni bi ya do tin mi ya fucking me to be love lo kwe pyesi a twa nai ba nga chin ni the lo be me ma a pyan nai da no li ni ba a chin ba de chin la la ne ne ta so ye kon pi pi so da yaung ka ba ne yaung ka ba yaung ka ba ta so ye kon pi pi so da yaung ka ba